အညာတစ်ခွန်းကပြကြဖို့စင်ပြောပြရရင်အာနာရှင်တော်လည်းရင်အမြင့်ဖြုတ်ဖို့မြင်တော်တော်ကပြည်သူများညီညွတ်လို့ပင်ဖတ်စစ်ဒေါ်လာရဲ့ထပ်ပါလိမ့်မယ်တင်ဖက်ဒရယ်ပြည်တော်စုရဲ့ရှေ့ပြင်ဖက်ဒရယ်ယူနစ်စနစ်တစ်ခုပေါ်ပေါက်လာမှာဒီကံတွေပင်ပြင်းချောင်းကုန်စင်အညာတစ်ခွန်းတော်ရင်တော်လန်ရဲ့ကာလတလျှောက်အညာတခွင်ရဲ့သမိုင်းဟာဘယ်တော့မှမရိုင်းခဲ့တာအမှန်ပါတော့အညာတခွင်ရဲ့ရဲရဲတောက်တိုက်ပွဲတွေဟာတရက်ထက်တရက်ပိုပြီးအားကောင်းလာတာလဲညံ့နေလည်းမဟုတ်ပါလားတော့အဲ့ဒါလိုပဲအညာတခွင်ရဲ့အနစ်နာခံပေးဆက်မှုဆုံးရှုံးစရိခံရမှုတွေဟာလဲပိုပြီးများလာပါရောလားဒီခေတ်ဒီအရေးဒီတော်လန်ရဲ့ကိုမှမပါဝင်ရရင်မကုံကစိတ်မလုံးမှုမိမ့်မရည်တဲ့ရွှေဘိုကဘိုတံမဏိခေါ်ရဲဘော်ကြော်မြတန်းမှာတော့ပိတ်မိနေတဲ့ရဲဘော်တွေကိုကယ်ထုတ်ဖို့ကာပြစ်ပြစ်ပင်ကြီးကုံတော့ရန်သူလက်မှာဖမ်းမိသွားခဲ့တယ်သူ့ကိုလာခဲ့တဲ့ရဲဘော်တွေကတလုံးတို့တူမီးတွေနဲ့သာမဟုတ်ခေါင်းဆောင်ခေါင်းပီးပြီးသူ့ကိုထားခဲ့ပြီးစောက်ဖို့အမိန့်ပေးခဲ့တယ်ရန်သူတွေဟာသူတို့မိထားတာခေါင်းဆောင်ဆိုတာသိသွားတဲ့အတွက်ကိုကောင်းတစ်ချက်ရင်ပတ်နှစ်ချက်ပြစ်တက်ခဲ့လို့မြင့်မြတ်စွာကြဆုံးခဲ့ရတဲ့အညာတော်လန်ရဲ့အာဇာနည်ရခိုင်သားကြီးရဲ့ပေးဆက်မှုဖြစ်စဉ်ဟာဒီတစ်ပတ်အညာတခွင်အတွက်မေ့မရနိုင်တဲ့ဖြစ်ရကြီးတစ်ခုပေါ့ဒီလိုပဲအညာတခွင်ရဲ့တော်လန်ရဲ့မှာလူမသိသူမသိအသက်သွေးစရဲသွားခဲ့ရတဲ့တော်လန်ရဲ့ရဲဘော်တွေရဲ့သွေးတွေဟာချင်းလွင့်မြင့်မူးမြင့်ဧရာဝတီနဲ့မြစ်တာမြစ်တွေမှာရဲရဲနေစီးစင်းနေကြပြီးတော်လန်ရဲ့ရဲဘော်တွေရဲ့အယိုးတွေဟာတောင်လိုပုံခဲ့ကြပြီးဒီနီရဲ့အသွေးတွေဟာအညာဖက်ဒရယ်ရဲ့သွေးလွတ်ကြောမှပြီးဖြစ်လာရမယ်တောင်လိုပုံနေတဲ့အယိုးတွေဟာအညာဖက်ဒရယ်ကိုထောက်မှထားတဲ့အယိုးလွှာတွေဖြစ်လာရမယ်ကြံရစ်ခဲ့တဲ့သူတွေဟာပေးဆက်ကြရသူတွေရဲ့တာဝန်တွေကိုအစစ်စစ်ဆက်ခံပြီးတော်လန်ရဲ့တစ္ဆာကိုစောင့်တည်ကြရမယ်ဆိုတာအလေးအနက်ဂရိပြုလိုပါတယ်တော့ဒီတစ်ပတ်တိုက်ပွဲတွေမှာတော့မိလောင်မြေတဲကဖိနစ်ငှက်လို့ပြန်လဲယုံထွက်လာကြတဲ့ခင်ဦးဒေတာတိုက်ပွဲတွေနဲ့စတင်နေပါတယ်တော့ဇွန်လဒုတိယပတ်အတွင်းခင်ဦးနယ်တဲကိုစနစ်တကျရုပ်မာရေးစီစဉ်တွေကျင်းပနေတဲ့စကားစားနဲ့ပြူခွဲတွေကိုနယ်မြေကန်ကာကွယ်ရေးအဖွဲ့တွေကစားကြပါတောက်ကြပါအမနာနဲ့နော်ဘာစားကြမလဲရမယ်လေချစ်တဲ့ချင်းတို့ရေပရိဒါလားနှကန်းနေလားနှက်ပြောမှုလားဆိုပြီးအဲ့ဝကြည့်လိုက်ကြတာ30ကျော်လောက်ဝါရီဆွဲသွားကြတဲ့တော့တချို့ဆိုနေရတဲ့စပိုးနေနေလို့ထတာမထနိုင်ကြဘူးတဲ့အဲ့မျောနေတဲ့ညာသားတွေပါတော့နောက်တစ်ပွဲကတော့ရွှေညာမြေရေစကြိုကထသီးမုံပွဲတော်ပါပဲတော့ရေစကြိုကထသီးမုံတဲ့တွေကတော့အယောင်ကျန်းလာပါတတော်အခါတိုင်းရောင်းနေကြတမာရန်ကိုကြော်ပြီးစင်မျိုးရှင်တရားထိတ်ထိတွားရောက်ညာတာမှာတရားဆောင်ဆက်ကဆာတွေခင်ဗျာစိတ်နှုံးကိုပါဆဲတွေတောင်ဆွဲသွားကြရတဲ့အစားများပြီးငွေမရှင်းနိုင်ဘူးလက်ထဲကတူရှည်တွေနဲ့တောင်လဲစားသွားကြရပါတဲ့ထသီးမုံတွေကတော့ special ထသီးမုံတွေဆက်ပြီးအယောင်တိုးချဲ့သွားကြဖို့ရည်ရွယ်ထားကြပါတဲ့တော့မြောင်ကအမြင့်မြန်ခက်တွေကလည်းမခေဘူးတော့စကစာ73စီရင်ဖလက်ကိုလုံကြုံရဲယူထားတဲ့စစ်သင်္ဘောကိုအပေါ်ကနေအမြင့်မြန်ခက်တွေကမစင်စွန့်ချလိုက်တာများကြည်ကောင်းချက်တော့အောက်ကခမရီမင်းဖနှောက်နဲ့တင်မတသားရဲကြအောင်အလို့အရပြေးကြရရှာတယ်ချောင်းဦးကနီးရင့်မပင်ပလဲကလေးမင်းချင်းရွှေဘူးတပရင်ရေဦးပစင်နဲ့မော်လိုက်ညင်းမူရောဒေတာမြိုင်ဒေတာတို့ကဒေတာကာကွယ်ရေးအဖွဲ့တွေကလည်းစစ်ကောင်စီတန်ရှင်ရေးလုပ်ငန်းတွေကိုစီးပင်သာယာထက်တောင်းလဲကျင်းနေလိုက်ကြတာကလည်းအညာတခွင်ရဲ့အားရစရာတွေပါပဲတော့ဝက်လက်ဒေတာကံမလူဒေတာနဲ့ကျုံးလာဒေတာအပါဝင်ဒေတာအသီးသီးမှာတော့ပြာကျနေတဲ့ရွာတွေတပ်ဖြတ်ခံခဲ့ရတဲ့သူတွေအတွက်စိတ်မကောင်းစရာဖြစ်တွေကလည်းအညာတခွင်မှာညင်ရကြရတာစိတ်မချမ်းသာစရာပါပဲတော့ဒါ
Dariku kagwe bosu. Anya da James mo ni de. Mama re ni mali re lo ni de li. Eri jo. Nuji bo ni. Thawe jawa onlo be. Amna shama jo. Adui eki nga bogoro go. Agu biya zito. Kuni be jawa. We be jawa. Kle be jawa onlo be. Thalang tak domi ya zito. Kamiaro go ma apu da tame. Anya do anya dari ba be to. Hey, cakap tu ni ada tak? Bayang mana tu ya lu swipe dolan ni ada, mahu puluh. Cakap tu malay cakap tu yang nengah yang zaman je siapa itu? Eh, apa lo? Ajaing jeng pion ni le, se anasin seni bawa ni, anasin seni mana ni asal dah ini ni, Federal Democracy nengah noji, asai apa ini apa je lah le? Ni apa Federal Union cipu lah iba le? Tapi asin se, tadi pion mau kerja le, ni apa lagi ha? Nengah itu berong ama, tuh ni lima si gajah babu. Aku le lalu mudi amnya tamu le, kau bayang piatan gue sih le. Anya Federal Union tu, masuk dan tak boleh gue ni jalan le, pihpa le to. Tapi me di tempoh bi, jalan ye tempoh le, silong ni juga boleh lupa dia to. Di jual le, betul pun si, betul le akan makan, sah le, kena cari gue pay tapi. Anya di daga jalan ini lenda kain ini aju le, supang tar le, tapang suju tuku, bawa labu le, jauza jaya mawa do. Di lo mahamai suju cai samu le, pomo kai malabi, kita sih le ne, anya di daga naya ini usang, bangsa ni naya kau suju gule, di saujaya uma pipa le do. Di ane ma, Federal Union jitu ku pipa labu, naya ini langsir cama jabu, iya ta jaba le do. 大家，俺娘大人，大爷开姨妈，明年的路，男人也一样嘞。帮啥地上来么？来容易站路啊，来容易，那容易站路啊，那容易呢？你有手机地上家呀嘛吧着？好的，千里路吧，这边饿，这边闲，暖得又大，这边也这边苦啊，书包你娘，谁娘都看。 PPTV ကမြန်မာနိုင်ငံရဲ့အစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင်YouTube Channel ဖြစ်တဲ့YouTube.com/PPTVမြန်မာပေါ်Subscribe ကိုတိကျပေးကြရပြင်တော်လိုက်ကိုတစ်သက်တအားဖုန်းကိုပြည်ပေးနိုင်ရှိကြောင်းသတင်းအောင်ပါလိုက်ပါရစေ။ဆက်ရက်ကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါအရေးတော်ပုံအောင်ရမည်။